အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ဒီ basic excel lesson ရဲ့ lesson number 3ကိုကျွန်တော်ဆက်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်ဆိုတော့ဒီ lesson number 3ကကြတော့ကျွန်တော်ဘာအကြောင်းပြောပြခြင်းလဲဆိုလို့ရှိရင်ကျွန်တော်တို့ excel တွေကိုကျွန်တော်တို့ data တွေ entry သွင်းပြီးတဲ့အခါမှာ formula တွေရေးပြီးတဲ့အခါမှာဘယ်လိုမျိုး save လုပ်မယ်ဘယ်လို format တွေနဲ့ save as ပေါ့နော် save as လုပ်မယ်ကျွန်တော်တို့ဒီဘယ်လိုမျိုးကျွန်တော်တို့ copy ကူးထားမလဲပေါ့နော် save as copy ဆိုတာတော့ကျွန်တော်တို့ file တစ် file ထဲမှာ online မှာတင်ထားတဲ့ file ရှိမယ်ကျွန်တော် local dates ဒီထဲမှာတင်ထားတဲ့ file ဒါမှမဟုတ် desktop ပေါ် file တစ် file ပေါ့နော်ကျွန်တော်တို့ save ဖြစ်အောင်ဘယ်လိုမျိုး file တွေကိုခွဲပြီးတော့ save လုပ်မယ်ပြီးတော့လို့ရှိရင် auto recovery ပေါ့ဘယ်လိုမျိုးကျွန်တော်တို့မတော်တဆမီelectricity ကြောင့်ပဲဖြစ်ဖြစ်ကျွန်တော်တို့ဒီ program crash ဖြစ်သွားတာပေါ့နော်ဒီ software တစ်ခုခု error တက်သွားလို့ပဲဖြစ်ဖြစ်ကိုလှုပ်လိုက်တဲ့ဒီအရေးကြီးတဲ့ data တွေ lose မဖြစ်အောင်ဘယ်လိုမျိုးကျွန်တော် recover လုပ်မလဲဆိုတော့သင်ခန်းစာလေးကျွန်တော်ပြောပြချင်ပါတယ်အဲ့တော့ကျွန်တော်အရင်ဆုံးဒီ blank workbook ကိုကျွန်တော်ဖွင့်လိုက်တယ်ပေါ့နော်ဒါကျွန်တော်ဘာမှမလုပ်ရသေးဘူးဒါကြောင့်မလို့ဒီမှာ book 1ဆိုပြီးတော့ပဲ Excel ကဒီသူရဲ့ default name ပေးထားတယ်ပေါ့အဲ့တော့ကျွန်တော်ဒီမှာစပြီးတော့ data တစ်ခုကိုကျွန်တော်တို့ entry သွင်းလိုက်တယ်ပေါ့နော်ကျွန်တော်တို့ first ပေါ့နော် okay အဲ့တော့တစ်ခု data တစ်ခုကျွန်တော်တို့ entry သွင်းလိုက်တယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒါ data တစ်ခုဒါကျွန်တော်ဒါဥပမာပြောတာပေါ့နော် data ရသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ file ကိုဒီ computer ရဲ့ဘယ်နေရာမှာသိမ်းဆည်းမလဲဆိုတော့ဟာမျိုးကျွန်တော်တို့pad ပေါ့သူရဲ့လမ်းကြောင်းကိုကျွန်တော်ရွေးပေးရမယ်နေရာကိုကျွန်တော်ချအောင်အဲ့တော့ကျွန်တော်တို့က file ဆိုတဲ့နေရာကိုကျွန်တော်နှိပ်မယ်ပြီးတော့လို့ရှိရင်ကျွန်တော်တို့က save as ဆိုတဲ့နေရာရှိတယ်နော်အဲ့ save as ကဘာလို့ကျွန်တော်တို့အဲ့လိုစရွေးလဲ save ကိုမရွေးလဲဆိုရင်ကျွန်တော်လောလောဆယ်မှာတော့စပြီးတော့ကျွန်တော်တို့နေရာသူ့သတ်မှတ်ပေးခြင်းလို့ဖြစ်တယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ရွေးလိုက်မယ်ပြီးသွားလို့ရှိရင်ကျွန်တော်တို့မှာ OneDrive ကတော့ကျွန်တော်တို့ Microsoft ဒီ Outlook mail ကို free ဖွင့်လို့ရတယ်အဲ့ဒါမျိုးဆိုကျွန်တော်တို့ 5GB data ကျွန်တော်တို့ Google Drive လို့ပဲအလကားရတယ်ပေါ့နော်အဲ့ဒီထဲမှာကျွန်တော်သိမ်းလို့ရတယ်ဒီမှာတော့ကျွန်တော်ဒီအကြောင်းမပြောတော့ဘဲနဲ့ this PC ပေါ့အဲ့တော့ကျွန်တော်တို့ကဒီ PC မှာပဲကျွန်တော်တို့သိမ်းမလားဆိုလို့ရှိရင်သိမ်းလို့ရတယ်ဆိုတော့ကျွန်တော်တို့က browse ဆိုတဲ့နေရာကိုရွေးမယ်အဲ့တော့ browse ကိုရွေးပြီးသွားလို့ရှိရင်ကျွန်တော်တို့ဘယ်မှာသိမ်းမလဲပေါ့အဲ့ desktop ပေါ်မှာသိမ်းမယ်ဆိုရင် desktop ကိုရွေးမယ်ဒါမှမဟုတ်ကျွန်တော် local disk D တွေကကျွန်တော်တို့ folder တစ်ခုထဲမှာသိမ်းမလားပေါ့နော်စသဖြင့်ကျွန်တော်တို့လုပ်လို့ရတယ်ဆိုတော့ okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာလွယ်လွယ်ကူကူ desktop ပေါ်မှာပဲသိမ်းလိုက်မယ်နော်ကျွန်တော်တို့ first အစမ်းပေါ့နော် first file ပေါ့နော်ပထမဆုံး file လို့ပဲကျွန်တော်ပြလိုက်မယ်ပြီးတော့လို့ရှိရင် save ကိုကျွန်တော်နှိပ်ပြလိုက်မယ် okay ဒါဆိုလို့ရှိရင်ဒီပေါ်မှာရှိတယ်ကျွန်တော်ခုန book 1ဆိုတဲ့နာမည်ကနေ Excel file နဲ့ဒီ first file ဆိုတဲ့နာမည်ပြောင်းသွားပြီပေါ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ Excel ကို desktop ပေါ်မှာကျွန်တော်တို့တင်ထားလိုက်ပြီဆိုတဲ့အကြောင်းသူကိုကျွန်တော်တို့ comment ပေးပြီးနေရာချပေးပြီးပေါ့နော်အဲ့တော့နောက်တစ်ခေါက်မှာကျွန်တော်တို့ဒီလိုမျိုး save as ကိုနှိပ်စရာမလိုတော့ဘူးကျွန်တော်တို့ကတကယ်လို့များနောက်ထပ် data တစ်ခုထပ်ပြီးတော့သွင်းကြရတယ်ဆိုပါစို့သွင်းပြီးသွားလို့ရှိရင်ကျွန်တော်တို့ save လုပ်ထားခြင်းနဲ့ဆိုရင်ကျွန်တော်တို့ keyboard မှာရှိတဲ့ control နဲ့ control ကိုဖိမယ် s ကိုဖိမယ်ဆိုရင် save လုပ်တာနဲ့အတူတူပဲ control ရဲ့ s ရဲ့အတူတူပေါင်းနှိပ်တာ save လုပ်တာအတူတူပဲဒါမှမဟုတ်အဲ့ shortcut ကိုမသိဘူးဆိုရင်လည်းဒီထောက်မှာရှိတဲ့ save file ခလုတ်ကလေးကိုကျွန်တော်တို့နှိပ်လိုက်လို့ရတယ်ဒါ save လုပ်တာနဲ့အတူတူပဲပေါ့နော် okay ဒါဆိုလို့ရှိရင်ဒါကျွန်တော်တို့data တွေထပ်ပြီးတော့ရိုက်တဲ့မှာ save ကိုကျွန်တော်လာနှိပ်တာနဲ့သူ့ဟာသူမှတ်ပြီးသားဖြစ်မှာပေါ့နော်အဲ့တော့ဒီ file ကိုကျွန်တော်တို့ကနောက်ထပ်တနေရာမှာလဲသိမ်းကျင်တယ်ဒါပေမဲ့ဒါအခုကကျွန်တော်တို့ကဒီလအတွက်စာရင်းတစ်ခုပြီးပြီဆိုပါစို့အဲ့တော့ January လအတွက်စာရင်းတစ်ခုပြီးပြီဆိုရင် February လမှာကျွန်တော်တို့ဒီဟာကိုမပါစေချင်တော့ဒါပေမဲ့ဒီ file ပေါ်မှာပဲဆက်ပြီးတော့အလုပ်လုပ်သွားမယ် file ပွားမယ်ပေါ့ copy လုပ်မယ်ဆိုရင်လည်းရတယ်အဲ့တော့ကျွန်တော်ခုန file တက်ကိုပဲပြန်သွားမယ်ဒီနေရာမှာ save ကိုမရွေးဘဲခုနလိုပဲ save as ကိုရွေးမယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီ PC ပေါ်မှာပဲဆိုရင်လည်းခုနအတိုင်းပဲ browse ကိုကျွန်တော်တို့ရွေးမယ်ပြီးတော့ကျွန်တော်ဒီခါမှာ local disk D ထဲမှာသိမ်းမယ်ပေါ့ဆိုကြတာเนาะပြီးတော့ကျွန်တော် basic lesson ထဲမှာထည့်မယ်ဆိုပါစို့ဒီ first file ဟိုပေါ့ copy ပေါ့လေเนาะနောက်ထပ်တစ် file ပေါ့ကျွန်တော်ဒါသိမ်းထားတာပေါ့เนาะနောက်ပြန်ကြည့်လို့ရအောင် browser desktop file ပြတ်သွားရင်သိမ်းထားတယ်ပေါ့ကျွန်တော် save လုပ်လိုက်မယ် click ကိုနှိပ်လိုက်မယ်ဆိုရင်နောက်ထပ် file တစ် file ဟာရောက်သွားပါလိမ့်မယ်နော်အဲ့တော့ခုန file ကတော့သူဒီ desktop ပေါ်မှာရှိနေမယ်နော်ဒီ file ကတော့သူ desktop ပေါ်မှာရှိနေမယ်အခုကျွန်တော်တို့နောက်ထပ်ပွားလိုက်တဲ့ file ကတော့ဒီမှာကျွန်တော်ဆက်ပြီးတော့အလုပ်လုပ်သွားမယ်
နော်ခုန file ကိုပြန်လိုချင်နေဆိုရင်ခုနကျွန်တော် desktop ပေါ်သွားပြီးပြန်ဖွင့်ပေါ့ဒါနှစ် file ဖြစ်သွားပြီเนาะ data တွေကတော့ဒီမှာပြန်ပါအဲ့ဒီမှာ first file copy ဆိုရဲနောက်ထပ်ဒုတိယခုနကျွန်တော်လုပ်လိုက်တဲ့ file ကဆက်ပြီးတော့ကျွန်တော်ဆက်ပြီးတော့ data တွေဆက်ပြီးတော့တွင်းသွားလို့ရမယ်ပေါ့နော်ဒါတော့ကျွန်တော်တို့ data ကိုပွားယူတဲ့နည်းလမ်းဖြစ်တယ်အဲ့တော့တကယ်လို့များကျွန်တော်တို့ကနောက်ထပ် exam မဟုတ်ဘဲနဲ့ဒီ website တွေပဲဖြစ်ဖြစ်ကျွန်တော်တို့ဒီ print ထုတ်လို့ရတဲ့ PDF file လိုဟာမျိုးပဲဖြစ်ဖြစ် format မတူတဲ့ဟာမျိုးကိုထုတ်ချင်တဲ့ဆိုခြင်းလည်းရတယ်ထုတ်ချင်တဲ့ဆိုရင်လည်းကျွန်တော်တို့ခုနအတိုင်းပဲ file ကိုပြန်သွားမယ် save as ကိုပဲကျွန်တော်နှိပ်မယ်เนาะပြီးတော့လို့ရှိရင်ကျွန်တော်တို့browse ကိုနှိပ်မယ်desktop ရွေးမယ်ဆိုပါစို့လေเนาะဒီ first file copy ကိုကျွန်တော်တို့ရဲ့ client ကဖြစ်ဖြစ်ကျွန်တော်တို့ရဲ့ဒီအထက်လူကြီးရဖြစ်ဖြစ်ပေါ့เนาะ Excel file အနေနဲ့မဟုတ်ဘဲနဲ့ကျွန်တော်တို့ PDF file အနေနဲ့ပေးပါဆိုလို့ရှိရင်ကျွန်တော်တို့ကပေးလို့ရအောင်ဒီ save as type ဆိုတဲ့နေရာမှာကျွန်တော်တို့ပြောင်းပေးရမယ်အဲ့တော့ဒီမှာဆိုလို့ရှိရင် file တွေအများကြီးပါတယ်ခုနကကျွန်တော်တို့ပြောတဲ့ CSV file လည်းပါတယ်comma delimited နဲ့နော်ပြီးတော့လို့ရှိရင် PDF file လည်းပါတယ်အဲ့တော့ဒီမှာဆိုကျွန်တော် PDF file ဆိုလို့ရှိရင် PDF ကိုရွေးမယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ save ကိုလောလောကူပေါ့နော်ဒါတော့ဒီ standard ပဲပြီးတော့ကျွန်တော် save ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်နောက်ထပ် file တစ် file ထပ်ပွားလာမယ်အဲ့ဒါတော့ PDF file ဖြစ်နေမယ် okay မယ်နော်ဒီမှာတော့ကျွန်တော် save မလုပ်တော့ဘူးနော်ရှုပ်သွားမှာဆိုအဲ့တော့ဒါကတော့ကျွန်တော် file တွေကိုဘယ်လိုမျိုး format တွေပြောင်းလို့ရတယ် file တွေကိုဘယ်လိုပွားထားလို့ရတယ်ဆိုတာပေါ့okay နော်အဲ့တော့ခုနကကျွန်တော်ဒုတိယတစ်ပိုင်းဖြစ်တဲ့မတော်တဆများကျွန်တော်တို့ရဲ့ဒီ software crash ဖြစ်ပြီးတော့ကျွန်တော်တို့ data တွေအများကြီးဆုံးရှုံးသွားနိုင်တဲ့အနေနဲ့လည်းရှိကောင်းရှိနိုင်တယ်ဒါတော့ computer ဆိုပြောလို့မရဘူးဆိုတော့အဲ့လိုမျိုးဟာကိုကျွန်တော်ဘယ်လိုကာကွယ်မလဲပေါ့နော်အဲ့တော့တကယ်လို့များကျွန်တော်တို့ကဒီ file ကိုမတော်တဆပြတ်သွားမယ်ဆိုလို့ရှိရင်သူ့အတူ auto ပေါ်နေအောင်ကျွန်တော်လုပ်လို့ရတယ်အဲ့တော့ file ကိုကျွန်တော်ပြန်နှိပ်မယ်ပြီးတော့လို့ရှိရင်ကျွန်တော်ဒီမှာအမွိုင်း more ပေါ့နော်ကျွန်တော်ဒီမှာတော့ more ပါတယ်တချို့မှာတော့တစ်ခါတည်းပါတာဖြစ်ကောင်းဖြစ်မယ်အဲ့ဒီမှာကျွန်တော် option ကိုရွေးမယ်နော်ဟို version မတူပေမဲ့ပြဿနာမရှိဘူး option ကိုကျွန်တော်ရွေးပေးမယ်ဆိုရင်ဒီလို dialog box တစ်ခုပေါ်လာမယ်အဲ့ဒီ box ထဲမှာကျွန်တော် save ကိုရွေးမယ်ဒီမှာဒီနေရာလေးကိုမြင်ရမလားမသိဘူးเนาะ save auto recover information every 10 minutes okay เนาะ save auto recover information every 10 minutes ဆိုတော့အဲ့ဒီ10 minutes 7 minute တိုင်းမှာတဲ့ auto လုပ်ပေးပြီတဲ့သူကပြောတယ်အဲ့တော့7 minute ကကျွန်တော်တို့များတယ်ထင်လို့ရှိရင်ကျွန်တော် short လိုက်လို့ရတယ်ဘယ်နှ minute လောက်ဆိုလို့ရှိရင်သူကသူ auto recover လုပ်နေမလဲဆိုတော့ကျွန်တော်တို့ short လိုက်လို့ရတယ်တော့ဒီနေရာမှာအမှတ်ချစ်ထားဖို့လိုမယ်နော်အမှတ်ကလေးတော့ချစ်ထားရမယ်အဲ့တော့ကျွန်တော်တို့က10 minutes မလုပ်ဘဲနဲ့ကျွန်တော်တို့က5 minute လောက်ကျွန်တော်ထားလိုက်မယ်ဒါတကယ်လို့ကိုယ်ကတိတ်စိတ်မချအောင်ဆိုရင်3 minute ထားလိုက်ရတယ်ပြဿနာမရှိဘူးပေါ့နော် okay အဲ့တော့အဲ့ဒီ auto recover ဒီ5 minute တိုင်းမှာသူဘာလုပ်မလဲဆိုရင် recover လုပ်ပေးနေမယ်ဘယ်နေရာမှာလုပ်မှာလဲဆိုတော့သူ့မှာ auto recover file location ဆိုတာရှိတယ်ဒီနေရာလေးမှာသူလုပ်ပေးမှာဒါတော့ကျွန်တော်တို့သွားပြီးတော့ဘာမှလုပ်ဆရာမလိုမတော်တဆပြတ်သွားခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ Excel ကိုပြန်ပြီးတော့ဖွင့်တာနဲ့သူပြန်ပေါ်လာလိမ့်မယ် okay မယ်နော်အဲ့တော့5 minute တိုင်းမှာသူ auto recover လုပ်ပါဆိုကျွန်တော်တို့ဒီမှာ comment ပေးလိုက်တယ်ပြီးတော့ကျွန်တော် okay နှိပ်ပေးလိုက်မယ်ဆိုရင်ကျွန်တော်တို့ဒီအလုံးလုံးနေတဲ့ရွေးမတော်တဆကျွန်တော်မေ့ပြီးတော့ control s သို့မဟုတ်ဒီ save file မနှိပ်မိခဲ့ရင်တော့5 minute တိုင်းမှာသူ auto ဘာလုပ်ပေးနေမလဲမှတ်ပြီးတော့ Excel ကကျွန်တော်တို့ recover လုပ်ပေးနေမယ်ပေါ့နော်ဒါကတော့ကျွန်တော်တို့auto recover လုပ်တဲ့ပုံစံဖြစ်ပါတယ်ဆိုရင်ဒါဆိုလို့ရှိရင်အားလုံးပဲကျွန်တော်ရှင်းပြခဲ့တဲ့ save ဘယ်လိုလုပ်တယ် auto recover ဘယ်လိုလုပ်တယ်ဆိုတော့အားလုံးနားလည်မယ်လို့ကျွန်တော်ယူဆပါတယ်ကျွန်တော် lesson 4မှာလည်းဆက်ပြီးတော့ basic သင်ခန်းစာကိုကျွန်တော်ဆက်ပြီးပြောပြပါမယ်အားလုံးကျေးဇူးများတင်ပါတယ်ခင်ဗျာ